ဒါကတော့ထိုင်းနိုင်ငံချင်းမိုင်မြို့မှာအော်တိုဘာလာဒုတိယအပတ်တုန်းကကျင်းပခဲ့တဲ့အပြည့်ရအဖွဲ့ရဲ့ငင်းချင်းလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD အစည်းအဝေးကျင်းပနေတဲ့မြင်ကွင်းတွေပဲဖြစ်ပါတယ်ဒီအစည်းအဝေးမှာ2020မှာကျင်းပမဲ့အထွေထွေရွေးကောက်ပွဲမတိုင်မီဖက်ဒရယ်မူဝါဒနဲ့ပတ်သက်တဲ့အခြေခံအုတ်မြစ်တွေကိုချမှတ်နိုင်မှသာ2020အလွန်မှာငြိမ်းချမ်းရေးလုပ်ငန်းစဉ်နဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးမှာအဆင်ပြေနိုင်လိမ့်မယ်လို့ PPSD ယာယီအဖွဲ့ခေါင်းဆောင်ကပြောဆိုလိုက်ပါတယ်2020မှာအထွေထွေရွေးကောက်ပွဲကျင်းပဖို့ချိန်နဲ့တဲ့အတွက်ရွေးကောက်ပွဲမတိုင်မီငြိမ်းချမ်းရေးလုပ်ငန်းစဉ်နဲ့ပတ်တည်းပြည်တော်စုဒီဆောင်ရဲ့အတွက်လိုအပ်တယ်အခေခံအုံမြင့်တွေနောက်ဆောင်ပြည်ရာစုပြည်လုံးမှာချမှတ်အတည်ပြုထားဖို့လိုပါတယ်လိုအပ်ပါတယ်ကာကာမတာနောက်ဆောင်နတ်စေအလွန်မှာငင်းချရဲ့လုပ်ငန်းရှင်ပတ်တည်းပြည်တော်စုဒီဆောင်ရဲ့လုပ်ငန်းရှင်အတွက်လမ်းပြောက်ဖို့သွားမှာဖြစ်ပါတယ်PPSD အစည်းအဝေးအဖွဲ့မိန်ကူမှာဗိုလ်ချုပ်ကြီးရွှေစစ်ကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။လာမယ့်2020ရွေးကောက်ပွဲဟာလက်ရှိလှုပ်ဆောင်နေတဲ့ငင်းချင်းလုပ်ငန်းစဉ်ကိုတစုံတရာရိုက်ခတ်လာနိုင်တဲ့အတွက်တတိထားဆောင်ရွက်ကြဖို့လိုအပ်တယ်လို့လည်းဗိုလ်ချုပ်ကြီးရွှေစစ်ကပြောဆိုခဲ့ပါတယ်။2020ရွေးကောက်ပွဲဟာငင်းချင်းလုပ်ငန်းစဉ်အပေါ်အနေနဲ့အများရိုက်ခတ်တဲ့ရောက်နိုင်တဲ့အတွက်ဒီကာလတွေမှာငင်းချမ်းရဲ့လုပ်ငန်းကျင်းဆောင်ရွက်တဲ့အခါအတိတရားနဲ့ဆောင်ရွက်ဖို့အထူးလိုအပ်ပါတယ် PPSD အစည်းအဝေးကိုအောက်တိုဘာလ10ရက်နေ့ကနေစနေရက်နေ့အထိ3ရက်ကြာကျင်းပခဲ့တာဖြစ်ပြီးအဲ့ဒီအစည်းအဝေးမှာငင်းချမ်းရဲ့လုပ်ငန်းစဉ်လမ်းကြောင်းမှန်ပေါ်ပြန်လည်ရောက်ရှိရေးတရားဝင်ဆွေးနွေးပွဲတွေပြန်လည်ကျင်းပနိုင်ရေး2020အတွင်းစတုထအကျဉ်း21ရာစုပင်လုံညီလာခံကျင်းပနိုင်ရေးဖရေပီတော်စုတိဆောက်နိုင်ရေးတို့ကိုရည်မှန်းပြီးတစ်ဆုံမှုတွေကိုကျော်လွှားနိုင်ရေးကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့ဆွေးနွေးခဲ့ကြတယ်လို့ပြောပါတယ်ဒီအစည်းအဝေးပွဲမှာအစိုးရရဲ့ပြောဆိုချက်တစ်ခုဖြစ်တဲ့ NGA လက်မှတ်ထိုးတိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့နိုင်ငံခြားအဖွဲ့အစည်းတွေစီကနဲ့အကူအညီတွေရယူရမှာအမျိုးသားပြည်လဲတင်းမြင့်ရေးနဲ့ငြိမ်းချမ်းရေးဗဟိုဌာန NRPCC မှာခွင့်ပြုချက်တောင်းခံရမယ်ဆိုတဲ့အချက်ကိုတော့ပယ်ချခဲ့ကြပါတယ်။ကိစ္စတွေဟာကျွန်တော်တို့ NGA ရဲ့ပိုင်25မှာလက်ခွဲလဲမှုတွေရှိကြတယ်။ဒါဆိုကျွန်တော်တို့ကဒီကိစ္စကိုနိုင်ငံတော်ဒီစာဖို့တဲ့ NRPCC ကိုသံမရကိုNRPC ကိုကျောစာပြန်ပို့မယ်ဒီကိစ္စကမဖြစ်သေးဘူးပေါ့နော်ဒီကခွင့်ပြုချက်ရောက်ယူပြီးမှဆိုတာမဖြစ်သေးဘူးတစ်ဖက်ပူပေါင်းကြည့်နိုင်ပြီးမှပဲလုပ်သေးတယ်ဆိုတော့ဒါဆိုတရားဝင်စာပို့ပြန်ပို့ပေးမှာပါစက်တင်ဘာလ3ရက်နေ့ကငြိမ်းချမ်းရေးကော်မရှင်ကထုတ်ပြန်ခဲ့တဲ့စာထဲမှာဒေသအတွင်းဖွံ့ဖြိုးရေးလုပ်ငန်းတွေလိုအပ်ချက်တွေကိုကုလသမဂ္ဂအဖွဲ့အစည်းတွေနိုင်ငံသားတန်ရုံးတွေအစိုးရမဟုတ်တဲ့နိုင်ငံတကာအဖွဲ့အစည်းတွေစီကနေတိုက်ရိုက်ဆက်သွယ်အကူအညီတောင်းခံတာမျိုးမဟုတ်ပဲ NRPC ကိုအရင်တင်ပြပြီးခွင့်ပြုချက်တောင်းရမယ်လို့ထုတ်ပြန်ခဲ့ပါတယ်အစိုးရအနေနဲ့အခုလိုမျိုးထုတ်ပြန်လိုက်တာဟာ NCA စာချုပ်နဲ့ဆန့်ကျင်နေတယ်လို့လည်းကရင်မျိုးသားအစည်းအရုံး KNU ကခေါင်းဆောင်တူကဆက်ပြောပါတယ်ဘလို့ဖြစ်ပေါ်လာကြည့်လဲဆိုတော့ NC ပုံမှာအတိတ်ပဲပြုစုမှုတူညီတာလည်းသွားပြတာပေါ့နော်အဲ့တော့ယုံကြည်မှုတိဆောက်ရေးပိုင်းမှာတော့ကျွန်တော်တို့ဟိုထိခိုက်တဲ့အပိုင်းတော့ရှိမှာပေါ့ဒီ dependent ဖြစ်တဲ့လိုမျိုးလွှမ်းမိုးလိုတဲ့ဆန္ဒများရှိနေသလားဆိုတဲ့အကအတိုင်းသားတွေရဲ့စိတ်ထဲမှာဖြစ်ပေါ်လာကြည့်တာပေါ့နော်အဲ့တော့ဒါကိုလည်းညှိနှိုင်းတိုင်ပင်ပြီးတော့အဖြေရှာသွားဖို့လိုပါလားငြိမ်းချမ်းဖြစ်စဉ်တွင်မှာယုံကြည်မှုတည်ဆောက်နေခြင်းကိုအဟံတာဖြစ်စေမဲ့ကိစ္စရပ်တွေနဲ့တိုင်းသားတွေကိုထိန်းချုပ်ဖို့စ조사နေခြင်းထက်လွလွလပ်လပ်လှုပ်ပိုင်ခွင့်တွေပေးတဲ့နယ်လို့အပြည့်ရခေါင်းဆောင်တွေကထောက်ပြခဲ့ကြပါတယ် NCA လက်မှတ်ရေးထိုးထားတဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့အစိုးရကြားမှာရှိနေတဲ့တိစုမှုတွေကိုလည်းဆက်လက်ညှိနှိုင်းနေကြပါတယ်စိန်ခေါ်မှုတွေကလည်းရှိနေသေးပဲဖြစ်ပါတယ်ဒီကြားထဲမှာတော့တရားဝင်ဆွေးနွေးပွဲတွေကလည်းရပ်တန့်ခဲ့ရပါတယ်ချင်းမိုင်မြို့မှာ3ရက်ကြာကျင်းပခဲ့တဲ့အဲ့ဒီအစည်းအဝေးမှာပဲအစိုးရတက်မလို့နဲ့တိုင်းသားတွေအကြတစ်ဆုနေတဲ့နိုင်ငံရေးတွဲဆုံဆွေးနွေးမှုတွေကိုတရားဝင်ပြန်လည်စတင်နိုင်ရေး NGA အပြည့်ရဲ့လက်မှတ်ရေးထိုးထားတဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကမူအားဖြင့်သဘောတူညီခဲ့ကြပါတယ် NGA စာချုပ်မှာအပြည့်ရဲ့လက်မှတ်ရေးထိုးထားတဲ့အဖွဲ့တွေကတော့ကရင်မျိုးသားအစည်းအရုံး KNU ချင်းမျိုးသားတပ်ဦး CNF မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDFကရင်ငြိမ်းချမ်းရေးကောင်စီ KNLAPC ပို့မြူသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO
ရခိုင်ပြည်လူမျိုးရေးပါတီ ALB ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS SSA ကရင်အမျိုးသားဒီမိုကရေစီအကျိုးပြုတက်မတော် DKBA မွန်ပြည်သက်ပါတီ NMSP နဲ့လာဟုဒီမိုကရက်တစ်အစည်းအရုံး LDU တို့ဖြစ်ကြပါတယ်အပြည့်ရဲ့အဖွဲ့တွေရဲ့ PPSD အစည်းအဝေးပြီးရဲ့နောက်မှာတော့အစိုးရငြိမ်းချမ်းရေးကိုယ်စားလှယ်တွေနဲ့အလွတ်သဘောထပ်မံတွေ့ဆုံဆွေးနွေးခဲ့ကြပါတယ် နံပါတ်1ကတော့ကျွန်တော်တို့ပုံမှန်နေညာရေးဆွေးနွေးပွဲတွေပြန်ဆဖို့အမကြခင်မှာကျွန်တော်တို့ပြန်ဆဖို့ပြန်ဆဖို့အတွက်ဂျန်စီယန်အစပြုလိုက်တဲ့ဟိုဆုံးဆမ်းမှတ်ဖြစ်သွားအောင်เนาะပြန်ပြီးတော့စတင်တဲ့အမှတ်ဖြစ်နိုင်တယ်ဒါကိုကျွန်တော်တို့လုပ်မယ်ပြီးရင်ကျွန်တော်တို့ကြားမှာတိုင်းလိုင်းကိုကျွန်တော်ညှိရညှိတော့လာမယ့်အော်တိုဘာလ29ရက်နေ့ကြာရင်နေပြီးတော့မှဂျန်စီယန်အတွက်အကျို
Now, do they are doubling or Jason Silvio? Now, do they are the money Chicago and see Lenny Kana, Lenny Kana, who general Obolo Chimbamle, Napabu, and see Zuraga, Napalong by Zine, Pong by Zine, who said, try ownership, Adre, Napalonga, who do a Chimbale, so the Bonga, who general Jingale look at him, could call it lonely. A peer appearing at Rison Sunny get a town we go, Piopia, Duaraba. Majagama. โอ้เลมัตโตวิดาพอเลยเนี่ยเราจีมันทาเลยเลมัตเจกก็เราโอ้เราพัดด้วยหมู่บ้านบ่เนาะหมู่บ้านเนี่ยปัดตะโลตะบอดุนี่เลยย่างเนาะอันนั้นเลมัตเนี่ยไปอ่ะเนาะพัดด้วยฉีกกันหมู่ฉีกกันหมู่นี่เนี่ยปัดตะโลเราตะบอดุนี่เลยย่าตะหลอนี่ปีเกเลยลากันเนี่ยเฉยมาเราฉีกกันหมู่50ชะย่าไปทีนี้ลากันมาบลาจ่าอ๋อลงเลยบาดิตะบอดุนั่นเนี่ยบ่อะไรเปลี่ยนป้องมั้ยพี่เลมัตตรงอ่ะเนาะเราจะเราอ่ะคุณ 2020ပြည်နှစ်မှာတော့နောက်ကျွန်တော်တို့ကခုနှစ်ထောင်ဆယ်ကျရင်ရွေးကောက်ပွဲတွေလာတော့ရွေးကောက်ပွဲတွေလာပြီးနောက်အစိုးရအတည်လဲပေါ်ပေါ်မယ်ဟိုလက်ရှိအစိုးရပဲဆက်ပြီးတော့ဟိုတာဝန်ယူတော့တာလည်းဖြစ်နိုင်တယ်အဲ့ပေါ်မှာတော့အေးအိုတွေကဆိုရင်ချက်ရှိတယ်ဆိုရင်ချက်ရှိတော့2020လောင်းဆက်သွားမယ်လုပ်ငန်းစဉ်အစဉ်စဉ်နဲ့အကောင့်ဖြစ်ဖို့စဉ်းစဉ်လို့ကျွန်တော်တို့ဘရော့ဒူဒီဇယ်
ကျွန်တော်ရွေးကောက်ပေါ်တယ်မတိုင်ဘူး2020နှစ်ဆန်းပိုင်းမှာကျင်းပမယ်ဒီပေါ်မှာလည်းပြည်ဥရပဒသဘောတူတယ်ပြီးရင်ဒီညီလာခံရဲ့ရလက်ကကျွန်တော်တို့ပြည်တော်စုသဘောတူစာချုပ်အစိတ်ပိုင်း3ဆိုတော့ကျွန်တော်တို့ဆိုပြထားတာရှိတယ်စတုတ္ထအချိန်မြောက်ပြည်တော်စုငြိမ်းချမ်းရေးညီလာခံခေါ်20ရာစုပင်လုံညီလာခံမှာသက်ဆိုင်ရာလက်နက်ကန်အဖွဲ့အစည်းတွေအားလုံးမပါဝင်နိုင်ပေမဲ့အားလုံးလက်ခံသဘောတူနိုင်တဲ့ဖက်ဒရယ်မူဝါဒနဲ့ဆိုင်တဲ့အခြေခံမူတွေကိုချမှတ်နိုင်အောင်လှုပ်ဆောင်သွားမယ်လို့လည်းဦးစောထေးကပြောပါတယ်အစိုးရကကုနာပြောတဲ့အပိုင်း၃ပိုင်းပါမယ်ဘယ်လိုဖက်ဒရယ်နိုင်ငံမျိုးလဲဆိုတဲ့အခါကိုအားလုံးသဘောတူညီချက်ယူမယ်အဲ့ဒါကဖက်ဒရယ်ရဲ့ structure အပိုင်းမျိုးအပိုင်းနည်းကတော့ဖက်ဒရယ်အခြေခံမူတွေကျွန်တော်သဘောတူညီချက်ယူမယ်အပိုင်း၃ကတော့2020လုံးဘယ်လိုဆက်သွားမလဲဆိုတဲ့လုပ်ငန်းစဉ်တွေအကောင့်တွေပုံမှန်ဆင်ဆင်ကျွန်တော်သဘောတူညီချက်ယူဒီ၃ပိုင်းကလာမဲ့ပြည်အောင်စုညီညာရေးညီလာခံ၁၁ရာစုပင်လုံးမှာချုပ်ဆိုမဲ့ပြည်အောင်စုသဘောတူစာချုပ်အစိတ်ပိုင်းလုံးဖြစ်သွားမယ်ဒီစတုတ္ထအကြိမ်မြောက်21ရာစုပင်လုံညီလာခံကိုတော့2020အထွေထွေရွေးကောက်ပွဲမတိုင်မီမှာကျင်းပပြုလုပ်သွားမယ်လို့နိုင်ငံတော်သမ္မတရုံးပြောခွင့်ရပုဂ္ဂိုလ်ဦးစောထေးကပြောပါတယ်။အဓိကကတော့ကျွန်တော်တို့ဟိုငင်းငင်းဆွေးနွေးပွဲပေါ့နော်။ငင်းငင်းဆွေးနွေးပွဲတွေကကျွန်တော်တို့အထူးသဖြင့်နံပါတ်1အစိတ်ရှည်ရတာပေါ့။နံပါတ်2အချိန်ပေးရတယ်။နံပါတ်3ကတော့ကျွန်တော်တို့ဆွေးနွေးပွဲတွေအခြားမှာတစ်ဖက်နဲ့တစ်ဖက်အခြေခြေလဲလဲဖြစ်အောင်ကျွန်တော်လုပ်ရတဲ့အပိုင်းရှိတယ်။ဒီ3ချက်ကအရေးကြီးတယ်။အထူးသဖြင့်ကျွန်တော်တို့ကတော့ငင်းငင်းဆွေးနွေးပွဲတက်တက်မဟုတ်အခုမြန်မာနိုင်ငံရဲ့ကျွန်တော် peace process ကနိုင်ငံရေးဆွေးနွေးပွဲနဲ့ ceasefire ခိုင်မာရေးနှစ်ဖက်သုံးခုလုံးပွားနေတာဖြစ်အပြည့်ရထားတဲ့အဖွဲ့တွေနဲ့တွေးဆဆွေးနွေးခဲ့ကြသလိုအပြည့်ရမထိုးရသေးတဲ့ Green အမျိုးသားတိုးတက်ရေးပါတီ KNPP နဲ့လည်းအစိုးရငင်းချင်ရေးကိုယ်စားလှယ်တွေဟာစက်တင်ဘာလ18ရက်နေ့ကချင်းမိုင်မြို့မှာပဲတွေးဆဆွေးနွေးခဲ့ကြပါတယ်လက်ရှိကြုံတွေ့နေရတဲ့ပြည်내အတွင်းကမြေပြင်အခြေအနေတွေဟာယုံကြည်မှုကိုကျဆင်းစေတဲ့အတွက် NCA ကိုလက်မှတ်ရေးထိုးနိုင်ရေးမှာအခက်အခဲဖြစ်နေစေပဲလို့ KNPP ကပြောပါတယ်ဒီဖြစ်စဉ်ပေါ်မှာသူတို့ပြည်ဒီ NCA အကောင့်ထဲပေါ်မှု NCA ပေါ်မှာရှိနေတဲ့ယုံကြည်မှုဒီထက်တိုးမြင့်လာဖို့လိုမယ်ပြီးတော့တစ်ဖက်နဲ့တစ်ဖက်ကြားယုံကြည်မှုပေါ်တော့ကျွန်တော်တို့ဖက်ကြားယုံကြည်မှုနဲ့ဒီအစိုးရနဲ့ကျွန်တော်တို့ကြားယုံကြည်မှုတွေလည်းဒီထက်ဆက်မကျတော့ဖို့ပြီးတော့ပြန်တက်လာဖို့တော့လိုမယ်။ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့ပြည်နယ်ထဲမှာဖြစ်နေတဲ့ကိစ္စတွေအများကြီးပေါ့နော်။တရင်ထဲမှာတည်နေကြတဲ့ဟာတွေက
ယုံကြည်မှုကြာစင်းစီတယ်ကျွန်တော်တွေ့ဆုံဆွေးနွေးညှိနှိုင်းနေတဲ့အဖွဲ့မလို့တာဆက်ပြီးတော့ပုံမှာတွေ့ဆုံဆွေးနွေးညှိနှိုင်းနိုင်တာဒါပေမဲ့တကယ်မြေပြင်မှာကျတော့ယုံကြည်မှုတွေကြာစင်းစီနေစီတဲ့အကြောင်းအရာတွေရှိနေတော့အဲ့ဒီယုံကြည်မှုတွေကျွန်တော်တို့ပြန်ပြင်တင်ဖို့လိုမယ်KNPP နဲ့အစိုးရကြားမှာနှစ်ဖက်ယုံကြည်မှုတွေကိုအခုအခြေအနေထက်ပိုပြီးမြင့်တင်နိုင်ဖို့နဲ့ရှိနေတဲ့ယုံကြည်မှုတွေကိုလည်းကျဆင်းသွားအောင်မလုပ်ဆောင်မိဖို့လည်းလိုအပ်တယ်လို့ KNPP ကပြောပါတယ်။ NCA ကောင်တယ်ဖော်မှုဆိုင်ရာအပိုင်းတွေမှာလည်းတစ်ဆုံမှုတွေရှိနေမယ်ဆိုရင် KNPP အပါအဝင်အပြစ်မရက်ထားတဲ့အဖွဲ့တွေအတွက် NCA လက်မှတ်ရေးထိုးရေးမှာပိုပြီးခက်ခဲလာနိုင်တယ်လို့လည်းနည်းနည်းဘလို့ကဆက်ပြောပါတယ်။ချင်းနေမှာပဲ NCA ကိုအကောင်တယ်ဖော်တဲ့အပိုင်းမှာလည်းတစ်ဆုံမှုရှိပဲနဲ့ဆက်ပြီးတော့တော်နိုင်ဖို့လိုမယ်အဲ့လိုတည်ဆုံမှုရှိနေတယ်ဆိုလို့ရှိရင်ကြာလာတော့ NCA ဖြစ်စဉ်ပေါ်မှာကယုံကြည်မှုတွေကကျသွားတယ်ယုံကြည်မှုကျသွားတယ်ဆိုလို့ရှိရင်အဲ့ဒါ KNPP တစ်ဖွဲ့တည်းပဲမဟုတ်ထူပြီးသားတဲ့အဖွဲ့တွေတွေ့ရောမထူရသေးတဲ့တခြားအဖွဲ့တွေတွေ့ရောအခက်အခဲတွေဖြစ်စေတစ်ဖက်မှာလည်းမြောက်ပိုင်းမဟာမိတ်လေးဖွဲ့နဲ့တိုက်ပွဲတွေကပြင်းထန်နေစေဖြစ်ပါတယ်ဒီအဖွဲ့တွေနဲ့အောက်တိုဘာလမှာတွေ့ဆုံဆွေးနွေးမယ်ဆိုတဲ့ကိစ္စကလည်းအစိုးရဘက်ကမအားသေးတာကြောင့်နိုဝင်ဘာလတည်းကိုရက်ရွှေ့ထားရပါတယ်အစိုးရအနေနဲ့အပြစ်ခက်ရစဲရေးဆွေးနွေးနေတဲ့အဖွဲ့တွေရှိနေသလိုအပြစ်ရထားတဲ့အဖွဲ့တွေနဲ့လည်းတစ်ဆုံမှုတွေရှိနေတာကြောင့်ဆွေးနွေးမှုတွေကဆက်လက်ရှိနေစေဖြစ်ပါတယ်ဖက်ဒရယ်ရေးရကိစ္စလားငင်းငယ်လုပ်ငန်းစဉ်ကိစ္စလားပြစ်ခတ်တဲ့ခိုင်းမှုခိုင်းမာရေးကိစ္စလားအဲ့ဒါကိုကျွန်တော်ကအခြေအနေဆွေးနွေးရမယ်အလုံးကြီးတယ်တစ်ဆုံမှုတွေရှိတယ်လေအဲ့တစ်ဆုံမှုတွေရင်ရှင်းမယ်ရှင်းမင်းမှာခုနကကျွန်တော်ပြောသလိုတစ်ဆင့်ပြီးတစ်ဆင့်ရဲ့ဝင်လမ်းကြောင်းလားလူတဘောလမ်းကြောင်းလားခုနအစဉ်ပြေတယ်အားလုံးကလက်ခံနိုင်တဲ့အခင်းချင်းရှိတယ်အဖြေရလောက်တယ်ဆိုတာခုနပြောလို့ဟို27ပြည်လုံးကိုဆက်လက်ကျင်းပမှုရှိမှာလက်ရှိနိုင်ငံရေးဆွေးနွေးမှုတွေကိုတစ်ဆုတ်စေတဲ့အဓိကအကြောင်းအရာတွေကတော့ခွဲမထွက်ရေးတမတ်ချက်နဲ့တခုတည်းသောတက်မတော်ဖွဲ့စည်းရေးတို့ဖြစ်တယ်လို့ PPSD ကပြောပါတယ်ဒီလိုမျိုးတစ်ဆုတ်မှုတွေရှိလာတာကြောင့်အစိုးရနဲ့အပြစ်ရက်အဖွဲ့တွေကြားဒုတိယကြိမ်20ရာစုပင်လုံညီလာခံနောက်ပိုင်းမှာတရားဝင်တွဲဆောင်ဆွေးနွေးမှုလမ်းကြောင်းကရပ်တန့်ခဲ့ရပါတယ်။ချင်းမိုင်မြို့မှာကျင်းပခဲ့တဲ့စက်တင်ဘာလဒုတိယအပတ်နဲ့တတိယအပတ်တွင်က PPSD အစည်းအဝေးအပြင်အစိုးရငြိမ်းချမ်းရေးကိုယ်စားလှယ်တွေနဲ့အလွတ်တဘောတွဲဆောင်ဆွေးနွေးမှုအပြီးမှာတော့ရလတ်ကောင်းတွေပြန်လည်ရရှိလာပြီးဆွေးနွေးမှုတွေပြန်လည်တက်ဝင်လာပြီလို့လည်းနှစ်ဖက်ခေါင်းဆောင်တွေကသုံးသပ်ပြောဆိုခဲ့ကြပါတယ်ရှင်။